မောတတ္တယွတ်လိုက်နမောတန္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတန္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတန္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဦးဇင်းတို့ခဏိ1362ခုတစောင်းမုံလာပြည့်ကျော်6ရက်အင်္ဂလိပ်လို2017အပိုင်း16ရက်နေ့ဇာတာပတိနေ့ပေါ့စောင်းလေးတွေပါနေလားစောထုတ်ဖုံးလျံတရားမွန်တန်ခါနမာမိပရမတ်သင်္ချိုတက်မြောက်လိုလူဘိုတောင်းပန်ပြီးသင်္ချိုညံလောက်အမြန်ရောက်တန်ပေါင်းဆူဘိမ့်သည့်စိတ်စေတသိက်ယုံနိုင်လေးရပရမတ်သိပေဆိုင်ပွားလေးပါးကိစ္စအပိုင်ရာမောချပရမတ်ကာမရူပအရူပလောကဥဒ္ဒရာတဏ္ဍတရိပိုင်းခြားပြီးဘူမိစတုပ္ပယာအဲဒီနေရာမှာကျေးဇူးတော်ရှင်သေရင်းဆရာတော်ဘုရားကြီးကတော့ဒီဒီတန်ခိတ်ပေါ်လေပရမထတန်ခိတ်ကျမ်းကိုအနေနဲ့အရရမှာဟိုပရိတ်ကြီးအသင်ဓမ္မစကြအသင်ဆိုသလိုမျိုးအဲ့ဒီပရမထတန်ခိတ်အသင်ကြီးရှိတယ်အဲ့လိုတွေကိုဆိုတာပေါ့ဆိုတော့ဒီတန်ခိတ်ကဒါအကျဉ်းပေါ့နောက်အကျယ်ပြန်ပြီးတော့ဆရာတော်ကြီးကိုယ်တိုင်ရေးထားတာရှိအဲ့လိုရေးထားတဲ့ရှိတဲ့စာအုပ်လေးနဲ့ရှင်ကြည့်ရင်လည်းသဘောပေါက်တယ်ပေါ့ဆိုတော့ဒကာကြီးတယောက်လာပြောတယ်လို့အဲ့ဒီစာအုပ်လေးကြည့်လိုက်တော့နည်းနည်းအဒီကပြောတာတွေဟာဒီလိုတွေပါလားလို့သိတယ်တဲ့အဲ့ဒီစာအုပ်မျိုးရှိလေရတယ်ဒါပေမဲ့ဒီကပြောတာကတော့ပူပြီးတော့အကျယ်ချဲ့ပြောတာပေါ့ဟိုတနည်းအားဆိုစိတ်စေတသိက်ယုံနိုင်လေးရပရမတ်လို့ခေါ်တယ်ပရမတ်က၄ပါးစိတ်ရစေတသိက်ရယုံရနိဗ္ဗာန်နောက်သိပေဆိုင်ပွား၄ပါးကိစ္စအပိုင်ရမုတ်ချပရမတ်တိဆိုတာကဒုက္ခသစ္စာ၊ပေဆိုတာကသမုဒယသစ္စာ၊စိုက်ဆိုတာကနိရောဓသစ္စာ၊ပွားဆိုတာကမဂ္ဂသစ္စာ။ဒါကတရားပေဒံကြီးပဲ။တရားပေဒံကြီးရဲ့ကိုကျင့်ဖို့ရပေါ့။စိတ်စေတသိက်ယုံနှိပ်လေးရပရမတ်ကိုတိဆိုတဲ့နေရာမှာတိရမှာကဒုက္ခသစ္စာကိုတိရမယ်ဆိုတော့စိတ်ဟာဒုက္ခသစ္စာပါ။ဟိုမဂ္ဂသစ္စာထိုက်တဲ့မဲ့စိတ်ဆိုတာကတော့ရှိသေးတာပေါ့။နောက်စေတသိက်ကြတော့လည်းပဲတဏ္ဍသမုဒယသစ္စာကပယ်ရမှာကိဋ္တတာတွေကပယ်ရမှာအကျန်တဲ့စေတသိက်တွေကြတော့ဒုက္ခသစ္စာထိုက်တာပါတယ်မဂ္ဂသစ္စာထိုက်တာလည်းပါတယ်မဲ့စိတ်နဲ့တွဲရင်ပေါ့ရုပ်ကြတော့ဒုက္ခသစ္စာနိဗ္ဗာန်ကြတော့ဗာလဲဆိုက်ရောက်ရမယ်និရောဓသစ္စာလို့အဲ့လိုအကျမ်းမြင်ပြောခဲ့တာပေါ့ဘက်ကနံပါတ်6ကာမရူပအရူပလောကဥဒ္ဒရာစိတ်ကိုခွဲတော့မယ်ဆိုရင်ဘူမိဗေဒာအဖြစ်၄ပါးတဲ့ဘူမိဗေဒာအဖြစ်၄ပါးဘူမိဗေဒာဆိုတော့ဘုံပေါ့လေဘုံဆိုတာဖြစ်ရာဘုံကိုဒီလိုပြောတယ်ပေါ့ကာမဘုံရူပဘုံအရူပဘုံလောကုတ္တရာဘုံလောကုတ္တရာဘုံလို့ပြောလိုက်တော့ကာမဘုံရူပဘုံအရူပဘုံပြောလာခဲ့တဲ့ဘုံဘုံဘူမိမို့လို့လောကုတ္တရာကိုလည်းဘူမိလို့သာသုံးလိုက်ရတာတကယ်တမ်းကျတော့အဲ့ဒါကကာမဘုံလိုဘုံမဟုတ်ဘူးရူပဘုံလိုဘုံမဟုတ်ဘူးအရူပဘုံလိုဘုံမဟုတ်ဘူးလောကဥဒ္ဒရာလောကုတ္တရာဆိုတာကအဲ့ဒီဘုံသဘောမျိုးတွေမရှိဘူးဒါပေမဲ့များရာကိုလိုက်ပြီးတော့ကာမကိုဘုံခေါ်တယ်ရူပကိုဘုံခေါ်တယ်အရူပကိုဘုံခေါ်တယ်လေးမျိုးမှာသုံးမျိုးကိုဘုံခေါ်တော့နောက်တစ်မျိုးပါပါခေါ်လိုက်ရတာလေဆိုရင်ဘုံခေါ်လိုက်ရတာတကယ်တမ်းကျတော့ဘုံမခေါ်လည်းရကာမရူပအရူပလောကဥဒ္ဒရာကာမဆိုတာကအောက်ကတဏ္ဍတရိပိုင်းခြားပြီးဘူမိစတုဖြာတကယ်တမ်းအဘိဓမ္မာကျတော့အဲ့တလောက်ထိရှင်းမထားဘူးဆရာတော်ကြီးကနားလည်အောင်လို့ဒါလေးထည့်လိုက်တဲ့နဲ့ဒီပါလေစိတ်ပိုင်းမှာအဲ့တလောက်ရှင်းမထားဘူးတဏ္ဍကကြားဘူးမှာပေါ့ကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍသုံးမျိုးကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍ
ကာမတဏဆိုတာကကာမဂုဏ်အာယုန်နေနဲ့ဆက်ဆိုင်ပြီးလိုချင်မှုဘဝတဏဆိုတာကဘဝနဲ့ဆက်ဆိုင်ပြီးတော့လိုချင်မှုဝိဘဝတဏဆိုတာကဘဝပြတ်ပြီးတာပဲဆိုတဲ့လိုချင်မှုအဲ့ဒါလို့သိထားတဲ့ကာမတဏဘဝတဏဝိဘဝတဏကိုတဏတရိတဲ့တရိဆိုတာ၃ပေါ့တရိကတော့ဆိုတာရှိတယ်ဈေးတရိဖလားဈေးယူရဲ့ဖန်ကားရဲ့ရှစ်ရှားရဲ့အတိ၃မျိုးမလို့တရိဖလားခေါ်တာပေါ့တဏတရိဆိုတာတဏ၃မျိုးတဲ့အပေါ်ကကာမရူပအရူပနဲ့နားလည်အောင်ပြောရင်ကာမတဏရူပတဏအရူပတဏဖြစ်သွားတယ်ပြန်ပြောမယ်ကာမတဏရူပတဏအရူပတဏကာမတဏအားကောင်းတဲ့ပုဂ္ဂိုလ်တွေကကာမတဏစိတ်နဲ့သေကံဤမှာကာမတဏအထောက်ပံ့ကြောင့်ဖြစ်လာတဲ့စိတ်နဲ့သေရင်ဘယ်ဘုံရောက်တယ်လဲဆိုရင်ကာမဘုံရောက်တယ်ရူပတဏအထောက်ပံ့ပြုပြီးတော့ရူပတဏပါတဲ့စိတ်အဲ့ဒီစိတ်အချိန်နဲ့သေရင်လည်းပဲရူပဘုံရောက်တယ်အရူပတဏစိတ်နဲ့အရူပတဏအထောက်ပံ့ပြုတဲ့စိတ်မျိုးနဲ့သိရင်လည်းပဲအရူပဘုံရောက်လွယ်လွယ်ပြောရင်တော့အင်ပါယာလို့ပြောလို့ရတာပေါ့ကာမအင်ပါယာရူပအင်ပါယာအရူပအင်ပါယာကာမဘုံကာမအင်ပါယာက၁၁ဘုံရှိတယ်။တိုင်းနဲ့ဒီနဲ့ခွဲရင်၁၁ခုပေါ့ငရဲတရိษံပိဋ္ဌာအတုရကေလူဘုံနတ်ကြီး6ထပ်သတုမဟာရေတာဝရင်သာယာမတုတိတာနေမနာရတိပရနေမိတာဝတဝတိ4ရဲ့1ရဲ့5 6ရဲ့ပေါင်းတော့17အဲ့ဒါကိုဘာလို့ခေါ်လဲဆိုကာမ17ဘုံကာမ17ဘုံဆိုတာဒီအပေ4ဘုံလူဘုံနောက်နတ်ကြီး6ထပ်ဒါတွေကနောက်ပိုင်းဘုံပိုင်းအကျယ်ပြောမှာပါဒါမဲ့ဒီမှာနည်းနည်းလောက်ပဲပြောသွားမယ်အဲ့ဒီကာမ17ဘုံကိုပြန်ခွဲရင်ကာမ17ဘုံကလည်းပဲဒုက္ခတိကကာမဒုက္ခတိက4ဘုံကာမတုက္ကတိက9ဘုံလူပြည်ကိုတုက္ကတိလို့ခေါ်တာကိုလူပြည်ကိုတုက္ကတိလို့ခေါ်တဲ့နတ်ပြည်6ထပ်ကိုတုက္ကတိလို့ခေါ်တယ်ငရဲတရိษံပိဋ္ဌအတုရကေကိုတော့ဒုက္ကတိလို့ခေါ်တယ်ဂတိနဲ့ပြောလို့ရှိရင်ဒုက္ကတိကကာမဒုက္ကတိက4ဘုံကာမတုက္ကတိက9ဘုံဒါလေးတွေနောက်ပိုင်းဘုံပိုင်းလေးလာမယ်ဒီကလည်းသိသွားတာပေါ့နောက်ရူပက12မှာ6ဘုံရူပက12မှာ6ဘုံအရူပက4ဘုံ17ဘုံရဲ့16ဘုံရဲ့4ဘုံရဲ့ပေါင်းလိုက်တော့32ဘုံဆိုတာအဲ့ဒါပြောကာမက17ဘုံရူပက17ဘုံအရူပက16ဘုံအရူပက4ဘုံလောကဥတ္တရာဆိုတာအဲ့ဒီဘုံတွေကလွတ်သွားတာကိုလောကဥတ္တရာလို့ဥတ္တရာဆိုတာကမြတ်တာလဲခေါ်တယ်လွန်မြောက်တာလဲဟောတယ်လောကတမလောကတော့ဥတ္တရောဆိုတော့လောကဥတ္တရောဆိုတော့လောကကလွန်မြောက်သွားတာလောကက32ဘုံရှိရင်သူကနေလွန်မြောက်သွားတာကိုလောကဥတ္တရာလို့ခေါ်တယ်စိတ်အနေနဲ့ပြောရင်ကာမစိတ်ရူပစိတ်အရူပစိတ်လောကဥတ္တရာစိတ်ကာမဘုံမှာမာစိတ်ဖြစ်တယ်လဲဆိုရင်ကာမစိတ်ဖြစ်တယ်ကာမစိတ်အဖြစ်များတယ်ပြန်ပြောမယ်နော်ကာမ17ဘုံမှာကာမစိတ်ဖြစ်တယ်ကာမစိတ်အဖြစ်များတယ်နှစ်မျိုးဖြစ်သွားတယ်ရူပဘုံမှာရူပစိတ်ဖြစ်တယ်ရူပစိတ်အဖြစ်များတယ်အရူပဘုံမှာအရူပစိတ်ဖြစ်တယ်အရူပစိတ်အဖြစ်များတယ်ကာမဘုံမှာကာမစိတ်ဖြစ်တယ်ဤဟုတ်တာပေါ့လို့ပြောလို့ရတယ်မဟုတ်သေးဘူးလေကာမဘုံမှာကာမစိတ်ဖြစ်တယ်ကာမစိတ်အဖြစ်များတယ်ကာမဘုံမှာကာမစိတ်သာဖြစ်တယ်ဆိုတာမျိုးမဟုတ်ဘူးလေဟောဒီကာမဘုံသာလူမာနဲ့ပဲရူပစိတ်တွေမဖြစ်နိုင်ဘူးလားဇံရရင်အရူပစိတ်တွေလည်းမဖြစ်နိုင်ဘူးလားဇံရတယ်ဒါကြောင့်မို့ဘာပြောတာလဲကာမဘုံမှာကာမဒဟတိမှာကာမစိတ်ဖြစ်တာလားကာမစိတ်အဖြစ်များတာအဲ့ဒါကိုကာမဝဆရလို့ခေါ်တယ်ကာမအဝဆရကာမဝဆရစိတ်ဆိုတာဒီများသောအားဖြင့်ကာမဘုံ၌ဖြစ်တတ်လို့တခါတလေကြတော့ရူပမြမကြီးတွေဖျားလာဖူးတော့လည်းပဲကာမစိတ်ပဲဟုတ်လားကာမဘုံသားတွေတင်ဖြစ်တာလားရူပဘုံသားတွေမှာရောမဖြစ်ဘူးလားဆိုတော့ဖြစ်တယ်
ဟုတ်ပြီနော်အဲ့ဒါကြောင့်မို့ကာမစိတ်ဆိုတာဒီကာမဘုံမှာဖြစ်လို့လားကာမဘုံမှာအဖြစ်များလို့လားကာမဘုံမှာအဖြစ်များတဲ့ဆိုတဲ့စကားဒီကာမဘုံမှာတခြားရူပစိတ်အရူပစိတ်လောကုတ္တရာစိတ်လည်းဖြစ်နိုင်တယ်ဆိုအဓိပ္ပာယ်ရသွားတယ်တကယ်လို့ဒါကာမစိတ်ဟာကာမဘုံမှာဖြစ်တယ်လို့ပြောလိုက်ရင်ကာမဘုံမှာဒါဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားရင်အဲ့ဒီကာမစိတ်ဟာတခြားဘုံမှာမဖြစ်တော့ဘူးတဲ့အဲ့ဒါလိုပဲတခြားစိတ်တွေဟာလည်းကာမဘုံမှာမဖြစ်တော့ဘူးဆိုတဲ့အဓိပ္ပာယ်ရောက်သွားနိုင်တယ်ဒါကြောင့်မို့သကလုံးသုံးရတာသကလုံးအဓိပ္ပာယ်တွေကဒါအရေးကြီးတယ်ကာမစိတ်ပြီးကာမဘုံမှာအဖြစ်များတယ်ရူပဘုံမှာလည်းဖြစ်တတ်တယ်အဲ့ဒါလိုပဲကာမဘုံမှာရူပစိတ်တွေလည်းဖြစ်တတ်တယ်နဲတယ်အရူပစိတ်တွေလည်းဖြစ်တတ်တယ်နဲတယ်လောကုတ္တရာမဲ့စိတ်ဖို့စိတ်တွေလည်းဖြစ်တတ်တယ်နဲတယ်တဲ့ကာမစိတ်ကာမစိတ်လို့ဘာလို့ခေါ်ရတာလဲကာမဘုံမှာအဖြစ်များလို့ဒါမြင့်ရူပစိတ်လို့ဘာလို့ခေါ်ရတာလဲရူပဘုံမှာအဖြစ်များလို့အရူပစိတ်လို့ဘာလို့ခေါ်ရတာလဲအရူပဘုံမှာအဖြစ်များလို့လောကုတ္တရာစိတ်လို့ဘာလို့ခေါ်ရတာလဲကြတော့ဘယ်ဘုံမှာအဖြစ်များလို့မဟုတ်တော့ဘူးအဲ့ဒီကာမရူပအရူပလို့ခေါ်တဲ့လောက331ဘုံလောကကြီးကနေလွန်မြောက်တဲ့စိတ်မို့လို့လောကုတ္တရာလို့ခေါ်တာအဲ့ဒီနေရာမှာအဲ့ပြီးခဲ့တဲ့လာပြီကျော်နှစ်ရက်သုံးရက်ကတောင်ကူမှာတရားဟောသေးတာဟုတ်ဒီကတင်နန်းပေးပြီးတော့တောင်ကလာဟောပြီးတောင်ကူလက်ချသွားရတောင်ကူမှာဂောပကတွေကမေးတယ်နိုင်ငံသားတွေနိုင်ငံသားတွေနဲ့နေတော့အရှင်ဖျားအဆောင်မှုဆိုတော့ဘာတွေလောက်ရလဲဘာတွေပြောရလဲဘယ်လိုလဲမေးတော့ပြောရတာကတော့အေးလို့စာလဲတင်ရတာပေါ့လို့ညညဆိုရင်လည်းသူတို့မေးတာဖြေရတာပေါ့အဲ့သူတို့ကဗာရီမေးတာမေးတာတွေကတော့စုံနေတာပဲလို့ကားပေါ်ပြန်အတက်မှာသူတို့ကပြောတော့ဟိုပြန်ပြီးတော့ပြန်တဲ့အချိန်နဲ့သူတို့ ਨੇ မေးတဲ့မေးခွန်းလေးတခုပြောလိုက်အဲ့ဒါပြောဘူးလားမသိဘူးပြောဘူးဘာမှလည်းမသိသေးဘူးဘယ်လိုပြောဘောင်းလဲလူတွေယဟန္တာဖြစ်ပြီးရင်အာယုံမတက်ခင်ယဟန်ခံရင်ခံယဟန်အဖြစ်ပြောင်းရင်ပြောင်းမပြောင်းရင်ဘာဖြစ်လဲသေရောဟုတ်လားအဲ့ဒါ ਨੇ ပတ်သက်ပြီးမေးတာလေသူတို့တည်တည်လင်ကမှာအဲ့ဒီပြဿနာဖြစ်တယ်ရှိတယ်မဖြေကြဘူးမဖြေနိုင်ကြဘူးမပြောဘူးတော့ဒီသင်္ကန်းကအဲ့ဒါဘာပြောလဲဆိုတော့သူတို့အိန္ဒိယကကိုတော်လေးရဲ့မလေးရှားကကိုတော်ရဲ့စကားပြောနေကြရင်လည်းဥစဉ်ကအဆောင်ကိုလှဲ့တော့သူတို့စကားပြောတဲ့ဝိုင်းကရောက်သွားတော့အဲ့လိုပဲမေးကြဖြေကြတာပေါ့လေသူတို့မေးတော့အိန္ဒိယကိုတော်လေးကတော့ခဏခဏမေးနေကြပါမလေးရှားကိုတော်ကြီးကတော့မမေးဘူးတော့သူမေးတာဖြေဖြေနဲ့သူအံ့ဩနေတယ်သူမေးတာတွေဖြေနိုင်တော့ပြောနေကြတာကလည်းသီရိလင်္ကာကုတော်ကြီးရဲ့အခမ်းအနားမှာပြောနေကြသီရိလင်္ကာကုတော်ကြီးကလည်းကြားတယ်နဲ့တူပါတယ်။ဘာမေးတော့ဆိုတော့အဲ့ဒီမလေးရှားကုတော်ကရှင်ဖျားတဲ့အရဟတမက်အရဟတဖို့အရဟတမက်ပေါ့အရဟတမက်ဆိုလောကုတ္တရာစိတ်ပေါ့အရဟတဖို့ဆိုတော့လောကုတ္တရာစိတ်ယဟန္တာဖြစ်တဲ့စိတ်ယဟန္တာဖြစ်သွားပြီဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ဟာယဟန်ပြုခြင်းပြုယဟန်ပြုလို့ဆိုတော့တန်ခါပေါင်းနဲ့ဝင်ပေါ့ယဟန်ပြုခြင်းပြုမပြုရင်ဘာလို့ရလဲ။နောက်နေ့အာယုံမတက်ခင်အာယုံတက်တာ ਨੇ နေလို့မရတော့ပြိဋိဘံဆံဟန်ဟုတ်တယ်လားဗျာ။အေးဟုတ်တယ်။ဟာနဲ့အဲ့လိုဆိုရင်နဲ့အဲ့ဒီအရဟတမေအရဟတဖို့ဆိုတာလူကိုတတ်တယ်လို့ဖြစ်သွားမှာပေါ့တဲ့။သူတို့ပြောတာခေလာပေါ့လေ။ခေလာသဘောဖြစ်နေမှာပေါ့တဲ့။လူတတ်တဲ့နဲ့ကြီးဖြစ်နေမှာပေါ့တဲ့။မဟုတ်ဘူးလားဆိုတော့လေဟုတ်တယ်ဗျာဟောက။ဘာဟုတ်တာလဲဆိုတော့လူတတ်တဲ့နဲ့ဟုတ်တာကိုတော့မပြောဘူး။ယဟန်အတွင်တန်ခါပရိသတ်တန်ခါအဖြစ်ပြောင်းရင်ပြောင်းမပြောင်းရင်ဘာလုပ်ရတာလဲသိရတာအဲ့ဒါဘာဖြစ်လို့လဲအေးမင်းတို့ကဘယ်လိုမြင်တော့လို့ဆိုတော့ဟာတပည့်တော်ကတော့အဲ့လိုမြင်နေပဲတဲ့ဒီကေအရဟတမေအရဟတဖို့ကတကယ်ကောင်းတယ်ဆိုရင်တော့ဘာလို့ပြီးသိမလဲတဲ့သူဆက်နေပေါ့တဲ့အဲ့ဒါနဲ့ဦးစင်းကဘာပြောလဲအေးမင်းတို့ပြောတာဟုတ်ပါတယ်ခွာလို့အဲ့ဒီပြဿနာကိုရှင်းပါတဲ့ပြောပြပါအေးပြောပြမယ်လို့တခုတော့ရှိတာကငါကလည်းဥပမာနဲ့ပြောတတ်တယ်လို့ဥပမာလေးတော့တစ်ချက်နားထောင်ပါတို့မင်းတို့တို့သုံးပါတူတူနေကြတယ်ဆိုပါကူလို့ငယ်တုန်းကအဆော့ကြကစားကြဟာပေသီးလေးတွေပြစ်ကြဘော်ဒီလုံးလေးတွေပြစ်ကြကြောက်ခဲလေးတွေနဲ့ဆော့ကြကြောက်စရစ်ခဲလေးတွေဆော့ဆော့ပြီးလို့ရှိရင်ကစားစရာလေးတွေကလေးတွေကမက်တော့ဝါကြည့်တော့ထဲမှာထည့်ထည့်သိမ့်နေကြောက်စရစ်ခဲလေးတွေကစားစရာလေးတွေဘယ်ထဲထည့်သိမ့်နေဝါကြည့်တော့ထဲမှာထည့်သိမ့်နေအဲ့နာကွာလို့တနေ့ကစားကြရင်ကစားကြရင်ねကြောက်စရစ်ခဲလေးတစ်လုံးကဗဒမားကြီးဖြစ်သွားတယ်
Eden never a Yahi Pietware, a port than never a Yadon Nipiadore, a port than a Jauton Nipiadore, so ye. Why did I get Tamana? She went to have you the Tamana. Hala. She was in, she got her mom. We was in, we got her mother. Why did I get Tamana? Paluma Tedor, I don't swing. Yabon. Popotan, I'm Taro. Echo Gong German, she got him, we got him, she would have Walu. Megan did that, Megan did that, she did swing. Megan did that, it tame me. Why did I get? Matero, hold her, hold it, elevate it. Elo. Do a hatame, a hatapo. Hori canago, ya, jog don't do me. A hatame, a hatapo, ya, but as I jog don't money by young one. But I'm happy young one. Hold on, decanago, yellow decanago, yebe. Jog don't know. Jog don't me, damn me, a tear at that debagger. Young body, damn machine, Joseph Kegani, damn machine, Bernardo Nikitani. Damn machine, put who's in Mwangani, damn booty money. Yahana Wapchetwari. Elo so yellow. Eddie Yahana, maybe money, Miss and that. Have a look at money, Yamako. Lutana, Banetan, Lady Nale on Bioya in Guano. Hori Gama said a boomer. Gama said a boomer, the loop. Gama Banabon Chidan Lesser Dog. Said a boomer to your life. Gama said a boom Chidan Yama, Lubon, the Gama Bonsu Dog. Hori gama bonghano, see why ye lay show there, Lumu ye lay show there, Tayena ye lay show there. Eddie, see why ye Lumu ye Tayena ye lay show there, Yama, a simpy on Nijares for daddy. Gama say she, a simpy on Nina. Gama say machine. Gama say Sodaga, Loba say, Dota say, Moha say, for Ludibiore Hanum Hobuno. Gama say, the Gama say, Naza Leva Shibade, Eddie Naza Leva, Gama Kudu. Kuduranga Bagudo, eh? Gama Kudu. But I not do that, amu. Then I saw the Jadamu. And then the Rama country go on so the same you don't need a Kudu Mule at Gama Sipo. Hori Gama Bones, Gama Setabu Nema, Chinle Nijare Boguria, Pasi Yama, Chinle Naina Lesley, Gama Sinyama, Chinle Naina. Eddie Gama Sidiha, Agudu Leve, Yonyane, Agudu Gama Sidi, Kudu Gama Siga Leve, Gones of the Melo, Outanja de Lut, Wop of the Dunya Jado. Eddie Gamasega, no meow bido. A Tadan Jaja, same new kitchen at Dunya Jado. You know Rubazani, Arubazani, Ya on Ato de, and Amam Holojin, Rubazan, Arubazani, Ted, Lumia de, Loko Drasi, Ya on Ato de Pogu, New Jado, Gamasi, Nedwal, Nedwan. Nedwan, eh? Hori Gama Bunga, Gamasi, Adan, Yare Pogu, Neda, Tindore, Nere Pogu, Nejado, Matindo, Turune, Simabiro. Hello, Simabire at Gajamu. Putuzing and putuzing, Gama say digale, a bit of my yap, him yard did it. Navi met DC digo, Lumia Bido, Totwajin, Juzajin, Epogu, Jaro, Gama Bongani, the chap, Bebun Dwani, Mesole, Bumuni Lumia, Rubabun Dwani Lumia, Arubabun Dwani Lule, Mayaro, my Edelumio, Gama Gongiga, Lumia on Juzajin, Epogu, Damamahoi, Juzani, Epogu, Damamahoi, Gama Gongiga, Lumia on Juzalo, Lumia Dwari, Epogu, Nibuya, Adre. Yashin Guromia Giga, that bony to who paid Halide, D town Halide, Eraha Valet, Tanga Bone. Hola. Eddie Tanga Bone, wind wine, Niluyade, Tanga Bong Sodanga, Edelumio Gama sing, Nazar Liva Valet, Nether and Navy of Nimia de Sidi, Aradame, Aradapo, Aria Mepu, Sidi, Pi of Juzame Poguri, Nire Nia, Juzan Nijade Poguri, Nire Nia, Juzan Bidware Poguri. Nidenia, Nadamo, Tanga Bong, Piacin Guramia Giga, Tanga Bong, Tana Bira, the era. Shui Gwene to the Migan de Dane, to the Hola. Mimiro Tandama, Aratame, Arata Puda, Yadalo, Yerana, don't eat Chituavi Suye. Yerana, don't eat Chituavi Suloche, Eri Bogo, the Dulogama, Gama Logama, Nini Yado Leve, Begu, Yama, the Lesoye, Tanga, Parita Tebu, Yamu, Yamare. ตางาดีบาเนี่ยดูเลยสวยกล้วยเนี่ยดูเลยมีกันจะดาเนี่ยดูเลยอมรูปอรูปบ่กามะสิทธิ์โหเอ้อถ้าก็คุณน่ะပြောได้ปยัตนาก็တော့โหตะเกเลติเต็มเลยนี่นุมนุษย์ရှင်อรหัตตมะอรหัตตภูกูตะမျိုးถิ่นตัวจาล่ะบ่ไอ้ตัวนี้ไผ่ก็ติจินนี่ล่ะจาบีเด้
ခုမှပဲသိရတယ်ပေါ့လေဒီပြင်ပြဿနာတွေမှာဆက်မေးတာပေါ့လေဘုရားရှင်တို့အဘိဓမ္မာသင်တယ်အဘိဓမ္မာသင်တယ်ဆိုတာကတော်တော်ညံ့ညံ့အလုပ်ပေါ့ညံ့ဆိုတာကတော့တစ်ခုရှိတာပေါ့ကြာဘူးမှာပေါ့စုလပံဝါရင်း၃နာကာလပတ်လုံးဂါထာလေးတစ်ခါကြက်တာတော့မရဘူးလေဒါပေမဲ့လို့ဘုရားရှင်ကိုရောမြတ်ကြီးနဲ့တွေ့တော့ဘာဖြစ်သွားလဲပရိသတ်မိတာပတ်တာတကယ်ယဟန္တာကြီးဖြစ်သွားတယ်မြေရှုမိုးပြန်ပေါ့လောကပြောကြတဲ့ညံမကောင်းတာနဲ့မဆိုင်ဘူးဟိုကြက်ညံမကောင်းတာနဲ့တကယ်သဘောပေါက်တဲ့ညံမကောင်းတာနဲ့ကတခြားစီပဲသဘောပေါက်တဲ့ညံရှိဖို့အရေးကြီးတာစဉ်းစားချင်းငိမ့်တတ်တဲ့ညံလို့သဘောပေါက်တဲ့ညံလို့ပြောဖို့ပါလေညံကအမျိုးမျိုးရှိတာ60ကျော်ရှိတော့အဲ့တော့အခုလည်းပဲဒီပြောတော့မယ်ဆိုလို့ရှိရင်ဘယ်ဟာကိုပဲပြောပြောတုံယုံတန်ယုံလေးတော့အပေါ်ယံတိတာတဲ့ဆိုင်စဉ်းစားတာကောင်းစောစောကကာမစိတ်ဟာကာမဘုံမှာဖြစ်လို့မဟုတ်ဘူးကာမဘုံမှာများသောအားဖြင့်ဖြစ်တယ်လို့အဲ့လိုပဲရူပလည်းတူတူပဲအရူပလည်းတူတူပဲအဲ့ဒီကြတော့မှကာမစိတ်ကိုရင်စပြောမယ်ပေါ့ကာမစိတ်က50နဲ့မှ4ပါရှိကာမစိတ်က50နဲ့မှ4ပါအဲ့ဒီ54ပါးကိုမှဦးဇင်းတို့ကပြန်ခွဲရင်မကောင်းတဲ့စိတ်က3မတင့်တယ်တဲ့စိတ်က30မတင့်တယ်တဲ့စိတ်က30တင့်တယ်တဲ့စိတ်က24မကောင်းတဲ့စိတ်ကောင်းတဲ့စိတ်လို့လည်းတချို့သုံးရပါလေပါဠိလိုကအတ္တောပနာစိတ်မတင့်တယ်ဘူးမကောင်းဘူးပေါ့ตุบะဆိုတာကောင်းတယ်ตุบะตောบะတူတူပဲပေါ့อัตตุบะอัตောบะတူတူပဲอัตောปนะစိတ်က30ตောปนะစိတ်က20နှစ်မှ4ဒါကာမမှာပေါ့အဲ့ဒီอัตောปนะစိတ်ကိုမှပြန်ခွဲရင်อกุศลเนี่ย78อาหိတ်30စိတ်ยุคนี่อัตောปนะดีอกุโตစိတ်က12ပါးရှိပါတယ်အာဟိစိတ်က78ပါးရှိပါလေပေါင်းလိုက်တော့30အာတောပနမတင်းတယ်ဘူးမတင်းတယ်ဘူးဆိုတာကအကုသိုလ်ဖြစ်လို့လည်းပဲမတင်းတယ်ဘူးအကုသိုလ်ကတော့ပြောခဲ့ပါပြီလောဘကပါလေ10ပါးဒေါသက2ပါးမောဟက2ပါးအကုသိုလ်စိတ်က12ပါးအကုသိုလ်ဆိုတာဘာလို့အကုသိုလ်ဖြစ်တာလဲဒီနေရာမှာကုသိုလ်ကိုလည်းပြောမှာဆိုတော့ဒါလေးနည်းနည်းပြောခဲ့အကုသိုလ်စိတ်ရယ်အကုသိုလ်ကံရယ်နှစ်မျိုးရှိတယ်ပြန်ပြောမယ်အကုသိုလ်စိတ်ရယ်အကုသိုလ်ကံရယ်နှစ်မျိုးရှိတယ်အဲ့ဒါလိုပဲကုသိုလ်စိတ်ရယ်ကုသိုလ်ကံရယ်နှစ်မျိုးရှိတယ်ကာယကံတွေရှိတယ်ဝစီကံတွေရှိတယ်မနောကံတွေရှိတယ်ကာယကံကုသိုလ်တွေရှိတယ်ဝစီကံကုသိုလ်တွေရှိတယ်မနောကံကုသိုလ်တွေရှိတယ်ကာယကံအကုသိုလ်တွေရှိတယ်ဝစီကံအကုသိုလ်တွေရှိတယ်မနောကံအကုသိုလ်တွေရှိတယ်ဒါလေးတွေကနားတော့နားလည်ထားတယ်ကြားတော့ကြားဘူးထားတယ်ဆိုပေမဲ့လို့နည်းနည်းတော့သိချာတတိပြုကြည့်ဒီသင်္นานမှာမင်္ဂလာတုတ်ပြောဘူးလားမသိပြောရတယ်ဘူးနည်းနည်းထက်ထက်ပြောအတိဝနာစဘာလနံပဏိတာနင်္စသေဝနာပူဇာစပူဇာနေယနာဣတံမင်္ဂလမုဒ္ဓမံအတိဝနာစဘာလနံလူမိုက်မပေါင်းနိုင်အယက်သမားဒီလူကောင်းလားလူမိုက်လားမှန်ပါဗျာဖဲသမားဒီလူမိုက်လို့ပြောကြဒါပေမဲ့ဟောဒီမင်္ဂလာတုတ်ကလူပြည်မှာဟောတယ်ဘသူတွေကိုဟောတာလဲဆိုတော့နတ်တွေကိုဟောတာဘသူဟောတာလဲအတိဝနာစဘာလနံဟဲ့နတ်တွေအယက်သမားမပေါင်းနဲ့လို့ဟောမလားမဟောဘူးနော်ဒါနဲ့နဲ့စဉ်းစားဟုတ်လားဉာဏ်နဲ့ပတ်သက်ပြီးတော့ဒါလေးတွေသိစေချင်တာပါအတိဝနာသဘာလနံလူမိုက်မပေါင်းနဲ့ဆိုတာအယက်သမားကိုမပေါင်းနဲ့ပြောတာမဟုတ်ဘူးဖဲသမားမပေါင်းနဲ့ပြောတာလည်းမဟုတ်ဘူးဒါမြင့်မင်းတို့နတ်ထဲမှာမိုက်တဲ့ကောင်ကိုမပေါင်းနဲ့လို့ဟုတ်လားဒါမြင့်လူမိုက်တာနဲ့နတ်မိုက်တာနဲ့တူသလားဘာလို့နတ်မိုက်တဲ့လူတွေပြလိုက်ချင်တယ်နတ်မကလည်းသူ့အဆုနဲ့တူရင်းတော့နတ်ကောင်းလေးတွေရှိတယ်လို့နတ်ဆုံနတ်ပဲ့တွေလည်းရှိတယ်အဲ့ဒါဒီလူပြည်ကမဟုတ်တဲ့ုံနတ်ပြောတာမဟုတ်ဘူးဟိုးမှန်ကောက
Dewara osu nadi si de. Ho phaya long na si de lo dewara long na le be. Si khe bu da be bi. A sia kaung ne pyo ya yin yi sia yi bu ri ga yom ma mho lo nat a chang pyo wa da ga. Ho nat tha ri nat tami ri nat ri myin bu la. Myin ba. Ho si dong ga do mi chit bu ma ba le. Wa sin no nat ko myin bu si chin ni. Ho bu ne. နတ်ဆိုတာဒီ36ခုနှစ်မင်းဆိုတဲ့ဟိုအပဲ့တွေအစုပ်တွေပြောတာမဟုတ်ဘူးတကယ်နတ်ကိုမြင်ဘူးစီချင်းဟိုတနေ့ကပဲဦးဇင်းတို့အဲလာပြိနေ့ကပါတောင်းဥက္ကလာမတရားဟောတော့အဲ့တရားပွဲဟောရင်းနဲ့ဘာပြောလိုက်လဲဆိုတော့ဂနေဟောတဲ့တရားဟာနတ်ချစ်တဲ့ခါထားလို့တပိဝေဝံတမဒေထံတပိကုဗ္ဗိထံတန်တဝံတတံတတ္တမမေညာယာတေယောဟောဒီနပါပိယော တပိရေဝသမာတိထံတပိကုဗ္ဗိထံတန်တဝံတတံတတ္တမမေညာယညာတိမစ္စေဝီရောစတိတပိရေဝသမာတိထံတပိကုဗ္ဗိထံတန်တဝံတတံတတ္တမမေညာယပညာလပ္ပတိနေညအတောတပိရေဝသမာတိထံတပိကုဗ္ဗိထံတန်တဝံတတံတတ္တမမေညာယတောကမစ္စေနာတောစတိတပိရေဝသမာတိထံတပိကုဗ္ဗိထံတန်တဝံတတံတတ္တမမေညာယတတ္တာကိသံတိတုပ္ပတိံ ငါကာထာတက္ကရာရရင်တွေ့ပါတယ်နောက်ကတစ်ပိုက်ကပြောင်းယူမင်းဘာလို့ချစ်တဲ့ကာထာနတ်ချစ်တဲ့ကာထာကြားဘူးတယ်မို့လားကြားပါဘူးပါတယ်ဘယ်မှာကြားဘူးလားအဲ့ဒါတော်တော်ဆိုးတဲ့ဟာဒီလို့ဘယ်နဲ့ဒီကာထာတွေကိုနတ်ချစ်တယ်ပြောတော့တခြားကာထာတွေကြတော့နတ်ချစ်တယ်ဘူးပြောတယ်နဲ့တူတူပဲအဲ့ဒီနေ့ညာအဲ့ဒီတိုင်းပဲဟောလိုက်တယ်မင်းလွင့်လွင့်နေတာဟုတ်တယ်မလားနတ်ချစ်တဲ့ကာထာဆိုပ
ကျန်တဲ့ဂါထာလေးနမချစ်တော့ဘူးလို့ပြောတာနဲ့တူတူနော်တာသနာမှာစကားပြောရင်တလုံးတလုံးကိုတော်တော်သတိထားပြောပါအဲ့ဒီဂါထာငါးဂါထာမှာနတ်ချစ်ပါတယ်ဆိုရင်ကျန်တဲ့ဟာလေးအာဒေဝနာစာဗလာနံပန္နိတာနိစာဒေဝနံပူဇာစာပူဇာနေယနာအိဒံမင်္ဂလာဒါနမုံးနဲ့ဂါထာလားဟုတ်ဒါနဲ့နတ်ချစ်တဲ့ဂါထာပဲဘုရားခေါ်တဲ့တရားမှန်တယ်များနမချစ်တဲ့ဂါထာဆိုတာဘုရားကောင်းတဲ့ဒီပြောတာပေါ့ဟုတ်တ
Then what does an anne better be the Gabioin, social of boom of your name? Come meet at the door, Namachibula. She have a minato your door. The bosom of your door, you. Payati Adori, you need me about it. Dogwa, EDB, EDB, Dogwa, Randaman, Dambo, Jaida, you. Maloda. Natchidavi. Piacin could have made ye the Adori Gully, the Kugu that they shall you. Not doing any. But the baby order. ทำไมเราใส่ชุดกันยาวลงมาด้วยล่ะพี่แม่พ่อบอกแต่หน้ามันด้วยป่ะเนี่ยตาตาหน้ามันนี่ตรงตาตาหน้าเนี่ยจุ่งตรงตาตาหน้าเนี่ยจู้จี้จู้ดีดีดอกสังสารขันสามีองจู้จ้าจ้าเข้าหลังในบ้านกูยาอ่อนเลยจู้จ้าจ้าเจ้าเรามีอะไรกันตู้ใบบ่อปีสงนั้นมาปีสงนั้นจะมาปีนี้พี่อ่อนเนี่ยยาอ่อนเนี่ยพี่มาสันนี่ยาอ่อนยาอ่อนเถอะพี่มาสันนี่ยาอ่อนเนี่ยจู้จ้าจ้า ตาตาหน้าเนี่ยเป็ดตะบีตาตาหน้าก็ปี้ตะเหมี่ยอมวยกูย่าออกมาเลยว่ามะเลยอยู่จ้าที่เน็ดนี่เนี่ยสรุปว่าซ้ําเลยกูจะเมียนหาสรุปมันเมียนปูไปแล้วไล่บ่ฮั่นน่ะแล้วแต่หมดตะคู่กูตะตุ๊ดๆตะบุบๆตะกาถาตะวะจากูกองๆตีๆชาๆลีๆซาๆๆย่อชิดดิโหนานะมาดาโลดิย่อเดดิมันน่ะซ้อๆถ่าย่อดอกห่มาหิมาวะตะโลตีตากิรีโลกองกิงาผัดตอรอไก่ไม่ตีอยู่ละตีตีเลยตรุรุฤชิดจ่าดาเบ้ ไอ้จังมาดูโลมกงตันโลมกงไหนอ๋อซอกๆบ่จ๋าดิตะพุงนี้ตะคู่ๆโยยะดิดามาหมองเฮตุเปซิยออารามณะเปซิยออดิปติเปซิยออนันตระเปซิยอนะเสลีเปซิบาเนาะครับโยตะชู่ว่าลงติดิอมลีไอ้นี่เสลีเปซิยปี้เนดิไอ้มามโยเนดิบาปี้น่ะแลไม่ติบ่าวจีตันมองกะไอ้มาชื่อแต่กูซ้องน่ะดิถั่วปี้ยอดิปี้บ่สิบ่อนะซุ่นับเป้ซอยินเนาะก้องเนี่ยนัดดิซอยินบาผิดเลยปะทันยุดดิดิจ้ายดิดิ อุซินุตองนี่อลุญาลุดีๆตะนี้ดิหัวบ่มั่นถ่าได้สึกอ่ะอะน่ะมะเน่9นาทีพี่9นาทีอีโซยเนี่ยพุ่งเนี่ยลากုံมาอยู่มะเน่4นาทีพี่4นาทีอเมแท้งกูไปไอ้ปะทั้นนี้กูปะทั้นดีๆๆปะทั้นจ้างนี้อกုံลงกูอสะกะเนี่ยอสงพี่ๆจริงยั่วตัวจินน่ะตะนาทีตะนาทีละแต่แม้กูอลุดิเนี่ยกูก็ตะคั้นนี้4นาทีเลยมะเน่จ๋าเนาะมาอ้านาทีเลยสิเลยพี่ไอ้เนี่ยตะคู่กูยั่วเนี่ยพี่
ခုနပြောတဲ့ဂါထာမျိုးကျွတ်တာလို့ဒါကခုနေ့ရမှာကျွတ်တာပါတရားဟောလို့ဒါမျိုးကိုဦးဇင်းတို့ကသူများနှစ်ချက်တယ်ဆိုလို့ကျွတ်တာမျိုးမကြိုက်ဘူးကိုဟာကိုအတိဘယ်သိပြီးတော့ကျွတ်တာမျိုးမှာကိုကြိုက်တာအာသေးဝနာစဗာလနံပန္နိတနင်္စသေဝနံဘုဇာစပူဇအနိယနံဣတံမင်္ဂလမုတ်တမံအာသေးဝနာပဇဗာလနံလူမိုက်မပေါင်းနဲ့လူမိုက်မပေါင်းနဲ့ဆိုတော့နားလေလေအောင်ပြောရင်အကောင်လူမိုက်လေပဲမပေါင်းနဲ့သ
ลุไม้ลุไม้ဆိုတာကအကောင်ကြီးကိုလူမိုက်လို့ပြောပေမဲ့အကောင်ကြီးကိုနတ်မိုက်လို့ပြောပေမဲ့အကောင်ကြီးကမိုက်တာလားသူလုံနေတာတွေကမိုက်တာလားလုံနေတာမိုက်တာဒါကြောင့်မို့လူမိုက်ကိုမပေါင်းနဲ့ဆိုတာကအပြင်လူမိုက်တွေမပေါင်းနဲ့ကိုကိုယ်တိုင်နဲ့လူမိုက်အဖြစ်မခံနဲ့အာဒေဝနာစဘာလနာအကောင်လူမိုက်ကြီးကိုလည်းမပေါင်းနဲ့နတ်မိုက်ပါထဲလိုက်ဝနာစဘာလနာလူမိုက်အကောင်လည်းမပေါင်းနဲ့ဒုစရိုက
อะเดวนาสะบาลานันลุไม้อกองกูแลไม่ป้องเนี่ยลุไม้ติลุเตดุษไรกันแลไม่ลุเนี่ยลุไม้ติมาอภิญญะได้อกุโตสิทธิ์เนี่ยไม่ผิดเนี่ยนอกซ้องกงกงเปล่าแม้ไม้อ่องลุเตดะกิริตาฤดูไม่ท้าเนี่ยหึล่ะมันนี่เตียพวยมาเมยได้อัญญะเนี่ยตะบี้ตะโตเตียจิญญ์ไม่รู้จิญญ์อ่ะไม่เลยเมยรู้ไอ้เตียแท้ฮ้อตัวเตียจิญญ์เนี่ยจิญญ์เนี่ยสะดากลุไม้อกองกูไม่ป้องน่ะล่ะดุษไรกันนี่กูไม่ลุดาล่ะอกุโตสิทธิ์ไม่มวยดา
လူမိုက်အကောင်ကြီးကိုလည်းမပေါင်းတာဒီတရားကျင့်တာလေဒုစရိုက်ကံတွေကိုရှောင်တာလည်းပဲတရားကျင့်တာပဲအကုသိုလ်စိတ်အဖြစ်မခံတာလေတရားကျင့်တာပဲကိလေသာလုံးဝအဖြစ်မခံတာလေတရားကျင့်တာပဲအဲ့ဒါလိုမျိုးမြင်လိုက်တော့တချို့တို့ကတော့ကိလေသာပဲပယ်မယ်တဲ့ကိလေသာမရှိရင်ဘယ်သူနဲ့ပေါင်ပေါင်ရတာပဲတဲ့ရမလားကိုင်းတဏ္ဏနာနီမုတ်ဆိုးနာနီမုတ်ဆိုးအဲ့လိုရှိတယ်ဒါတည်းမို့မင်္ဂလာတုတ်ကိုပေါ့ပေါ့မထွက်နဲ့မြင်သွားသလားအသေးဝနာစဘာနာနံလူမိုက်အကောင်ကိုလည်းမပေါင်းနဲ့လူမိုက်တွေလုံးလို့ရှိတဲ့ဒုစရိုက်လည်းမလုံးနဲ့လူမိုက်တွေမှအဖြစ်များတဲ့အကုသိုလ်စိတ်လည်းအဖြစ်မခံတဲ့အဲ့ဒီလူမိုက်ဖြစ်အောင်လုံးတတ်တဲ့ကိလေသာလည်းမရှိပါစေနဲ့ပဏိတနိသသေဝနံသဘောပေါက်ပြီပေါ့လူမိုက်မပေါင်းတယ်လို့လူလိမ္မာပညာရှိကိုလည်းမလုပ်နဲ့ပေါင်းလူလိမ္မာပညာရှိကိုလည်းပေါင်းလူလိမ္မာပညာရှိတွေလုံးလို့ရှိတဲ့ဒုစရိုက်ကံတွေကိုလည်းလုံးကောင်းတာမှန်တယ်များလုံးလိုက်ကောင်းတာမှန်တယ်များပြောလိုက်ကောင်းတာမှန်တယ်များကြံလိုက်သူစရိုက်ကံတွေကိုလည်းလုံးနောက်တစ်မျိုးကြတော့လူလိမ္မာပညာရှိတွေမှာဖြစ်လိရှိတဲ့ကုသိုလ်စိတ်တွေကိုလည်းမွေးရပါဖြစ်အောင်လုပ်ဖြစ်အောင်မွေးတဲ့လူလိမ္မာပညာရှိတွေမှာသာဖြစ်တဲ့လူလိမ္မာပညာရှိဖြစ်အောင်လုပ်ပေးနိုင်တဲ့တတ္တဝရိယတတိတမာတိပညာဒါမှမဟုတ်တတ္တဟိရိဩတ္တပတုဒ္ဒစာကဆိုတာတွေပါလဲရှိအောင်လုံးမြင်သွားလားမင်္ဂလာတုတ်ခေါ်လေပြီးရောနတ်မြမာတွေဆက်ရှိကလေးจွတ်တန်းဝင်သွားတယ်ဆိုတာအကောင်မပေါင်းလို့လားအကောင်မပေါင်းတာတခုတည်းမဟုတ်ဘူးနော်သူတို့ဘယ်လောက်ထိသဘောပေါက်သွားတယ်လဲအကောင်မပေါင်းယုံနေမကဘူးဒုစရိုက်တွေကိုကံတွေကိုမလုံယုံနေမကဘူးအကုသိုလ်စိတ်တွေမဖြစ်ယုံနေမကဘူးကိလေသာတွေဘာဖြစ်သွားလဲပယ်ပြစ်လိုက်နိုင်တာရှင်းလားမင်္ဂလာတုတ်အဲ့ဒါလိုမျိုးမြင်လိုက်ပါလေဒါကြောင့်မို့ပြောချင်တာကဒုစရိုက်ကံကတတ္တအကုသိုလ်စိတ်ကတတ္တအကုသိုလ်စိတ်ဖြစ်ရင်ဒုစရိုက်ကံတွေဖြစ်တတ်တယ်။ဒါမြင်ဒုစရိုက်ကံတွေကတတ္တဒုစရိုက်ကံတွေဖြစ်နိုင်တဲ့ကုသိုလ်စိတ်ကတတ္တစိတ်နဲ့ကံနဲ့မတူဘူး။ရေးကြည့်တယ်နော်ဒါစိတ်နဲ့ကံနဲ့မတူဘူးစိတ်ကတတ္တကံကတတ္တကံကအကျိုးပေးမှလားစိတ်ကအကျိုးပေးမှလားကံကအကျိုးပေးပါလားကံကအကျိုးပေးမှလားစိတ်ကအကျိုးပေးမှလားကံကစိတ်ကကံဆိုတာလောကသတ်မှတ်ကြတဲ့ကံတွေရှိတယ်။ဖယားကတော့နေပြီးတော့ဩဃာတဩဃာတဩဃာတဟဲ့ထမင်းဝဆူနေတယ်လို့လို့တော့မရဘူး။ဟုတ်တယ်မလား။ဘလောက်ကြီးလက်အုပ်ချီချီထမင်းဝဆူနေတယ်ဆိုတာနဲ့သွားပြီ။အဲ့ဒီစိတ်ဟာအကုသိုလ်ကိလေသာပါတဲ့စိတ်အကုသိုလ်စိတ်အကုသိုလ်စိတ်ဆိုကြတဲ့လက်အုပ်ချီတာကတတ်တတ်ဒုစရိုက်ဖြစ်သွားတာကတတ်တတ်ပဲ။ဒါတွေကဒုစရိုက်ဖြစ်တဲ့မဖြစ်တဲ့မှုဆိုတော့နောက်ကြပြောပြမယ်ပေါ့။အမလေးသူတို့တင်တဲ့ကတရားတွေကိုမလေးတနေ့လင်းငါဖို့ခေါ်ရမလို့ကြားနေ။ယာဗန္နတုတ်ဆိုတာရှိတယ်။အင်္ဂုတ်ထုံမှာကိုစင်းတို့အဲ့ဒီပန်းကြီးတို့တပုတ်တပုတ်တွေ့လိုက်ရင်ဖျားလေကြည်ညိုလေတရားလေကြည်ညိုလေတကယ်ကိုစိတ်ထဲမှာလည်းနှင်းနှက်တက်တက်ဖြစ်သွားတယ်။ဒီနေ့
အခုတော့ဗဟန်းပဲရောက်နေအရင်တော့ကပြည်လမ်းမှနေမောင်နှမနှစ်ယောက်အမေလုပ်တဲ့သူနဲ့နေတာအဖေကဆေးရောင်အဖေကဆေးရောင်သူသားသူကုလို့မရတော့ဘူးဘာဖြစ်လို့လဲဆိုတော့ဆေးဆွဲနေအဲ့ဒါနဲ့ဘုံဘုံတရားလိုက်ခေါ်ပြီးပါအောင်ဆိုတော့ခေါ်ပြီးရဆေးဆွဲတာပျောက်လားမပျောက်လားတော့မသိဘူးလေဒါပေမဲ့အဲ့ဒီကောင်တော့တော်တော်သဘောကျသွားအဲ့ဒီတုတ်တန်ဟောလိုက်မိတာပါစိတ်တည်ဗျာပန်နေကာယကံမှန်ပြီဗျာပန်နံဟောတိစိတ်တည်ဗျာပန်နေဝစီကံမှန်ပြီဗျာပန်နံဟောတိစိတ်တည်ဗျာပန်နေမနောကံမှန်ပြီဗျာပန်နံဟောတိစိတ်တည်ဗျာပန်နေစိတ်ဖောက်ပြန်ရင်ကာယကံမှန်ပြီဗျာပန်နံဟောတိကာယကံนี่လေဖောက်ပြန်ရောတခုမှအကောင်းမဖြစ်တော့ဘူးတဲ့စိတ်တည်ဗျာပန်နေဝစီကံမှန်ပြီဗျာပန်နံဟောတိစိတ်ဖောက်ပြန်ပြီပြောသည်မဝစီကံนี่လေတလွဲကြီးပဲတဲ့စိတ်တည်ဗျာပန်နေမနောကံမှန်ပြီဗျာပန်နံဟောတိစိတ်ဖောက်ပြန်လို့ရှိရင်မနောခံလည်းပဲစဉ်းစားသည်မအကုန်လုံးချိုးမကြတော့ဘူးဒါမြင်စိတ်နဲ့မနောခံနဲ့တူမတူစိတ်နဲ့ကာယကံနဲ့မတူတာရှင်းနေစိတ်နဲ့ဝစီကံနဲ့မတူတာရှင်းနေစိတ်နဲ့မနောခံနဲ့တူသလားမတူဘူးလားဟမ်စိတ်နဲ့မနောခံနဲ့တူသလားမတူဘူးလားတူတယ်ခစိတ်နဲ့မနောကံနဲ့တူသလားစိတ်တည်ရခိတည်ကာယကံမှန်ပြီးရခိတံဟောတိရခဏတုတ်ကရှိသေးတယ်စိတ်တည်ရခိတည်ဝစီကံမှန်ပြီးရခိတံဟောတိစိတ်တည်ရခိတည်မနောကံမှန်ပြီးရခိတံဟောတိစိတ်တည်ရခိတည်စိတ်ကလေးကစောင့်ရှောက်ထားတဲ့စိတ်ကလေးဖြစ်နေရင်ကာယကံမှန်ပြီးရခိတံဟောတိကာယကံလုံးသမ ्या တွေကဘယ်သူမှအန္တရာယ်မရှိဘူးတဲ့ကိုယ်လည်းအကျိုးရှိတယ်တဲ့စောင့်ရှောက်ပြီးသားဖြစ်တယ်တဲ့စိတ်ကလေးစောင့်ရှောက်ထားလို့ရှိရင်ဝစီကံပြောသည်မလည်းပဲစောင့်ရှောက်ပြီးသားအကောင်းကြီးပဲဖြစ်တယ်စိတ်တည်ရခိတည်စိတ်ကလေးကိုစောင့်ရှောက်ထားနိုင်မယ်ဆိုရင်နဲ့မနောကံမှန်ပြီးရခိတာဟောတိမနောကံလည်းပဲစောင့်ရှောက်ပြီးသားဖြစ်တဲ့ကောင်းနေတယ်ဟဲ့စိတ်နဲ့မနောကံနဲ့စိတ်နဲ့ဝစီကံနဲ့စိတ်နဲ့ကာယကံနဲ့စိတ်နဲ့ကာယကံနဲ့တူလားမတူဘူးလားဟမ်မတူဘူးလို့သိတယ်နော်စိတ်နဲ့ဝစီကံနဲ့မတူဘူးလို့သိတယ်နော်စိတ်နဲ့မနှောကံနဲ့တူလားမတူဘူးလားဟမ်စိတ်နဲ့မနှောနဲ့တူတယ်စိတ်နဲ့မနှောကံနဲ့မတူဘူးဟုတ်လားမနှောနဲ့ကံနဲ့မတူဘူးအဲ့ဒီစိတ်နဲ့မနှောကံနဲ့တူပါတယ်လို့ထင်နေတဲ့မြတ်ကာလပတ်လုံးကာယကံတွေကိုသဘောမပေါက်ဘူးဝစီကံတွေကိုသဘောမပေါက်လက်လုတ်ချီလုတ်တာကိုကာယကံလို့ထင်ရဗဇက်ကအတန်ထွက်ပြောမှကာယကံလို့ထင်ရတယ်အတန်ထွက်တာကိုဝစီကံလို့ထင်ရတယ်ဗဇက်ကပြောမှဝစီကံလို့ထင်ရတယ်မင်းစားပြီဗလားမင်းလူသက်သလားစားပြီဗလားဆိုမစားရသေးပါဘူးမစားရသေးမစားရသေးဘူးပြောတယ်ပေါ့စားပြီနဲ့စားပြီပြီပြောတယ်ပေါ့မင်းလူသက်သလားမတက်ရင်လည်းမတက်ဘူးလို့ဖြေတယ်ပေါ့တက်ရင်တက်တယ်ဘလို့နေတက်တယ်လို့ဖြေသလားဗဇက်ပိတ်ထားလားပိတ်အဲ့ဒီဗဇက်ပိတ်တာဝစီကံဖြစ်တယ်ဟုတ်လားလူတွေကဗဇက်ဖွင့်ပြီးအတန်ထွက်မှဘာထင်တာလဲဝစီကံလို့ထင်တာသဘောပေါက်တာမသိဘူးဒါနဲ့ကံဆိုတာလူတွေထင်နေတာကအတန်ထွက်မှကံလို့ထင်တာအတန်ထွက်မှကံလို့ထင်တာဒုစရိုက်ကံဆိုတာဒီအတန်ထွက်တာမထွက်တာ ਨੇ မဆိုင်ဘူးစေတနာတော့ဟုတ်လားစိတ်ရဲ့စေတနာရဲ့စိတ်မှာစေတနာအမြဲရှင်နေစေတနာအားကောင်းတဲ့ပုံမူတည်ပြီးကံလို့ခေါ်သွားတာကံဆိုတာရှိတယ်ကံမပဋ္ဌဆိုတာရှိသေးတယ်ဒါလေးနောက်ပိုင်းကျတော့ကံပိုင်းနဲ့အဲ့ကံမပဋ္ဌပိုင်းကျတော့ရှင်းပြပါမယ်လူတယောက်လမ်းမေးတယ်ဟေးမင်းဟုတ်တယ်လားမဟုတ်ဘူးလားလို့ပြောတယ်ဟိုကညာခြင်းနဲ့လက်ခါပြတယ်ညာလိုက်တယ်အကုသို့မဖြစ်ဘူးလားဖြစ်လားဝစီကံနာမနောကံနာကာယကံနာကာယကံလက်ခါပြတာကိုဟုတ်တော့မင်းဟုတ်လားမဟုတ်လားလို့မေးတဲ့ခေါင်းငိမ့်ပြတယ်ညာတယ်ခေါင်းငိမ့်ပြီးတော့အဲ့ဒါလည်းပါလေကာယကံမေးဒါနဲ့ဟုတ်တယ်လားမဟုတ်ဘူးလားဖြေစမ်းမင်းငိမ့်နေရင်မဟုတ်လို့မငိမ့်ခေါင်းငိမ့်ပြလို့ရှိရင်ဟုတ်လို့ခေါင်းမငိမ့်လို့ရှိရင်မဟုတ်လို့ဆိုမဟုတ်ချင်သူပါလို့လည်းငိမ့်နေကဲအဲ့ဒီငိမ့်နေတာကာယကံဟုတ်မဟုတ်အဲ့ဒီငြိမ်အောင်ကာယကြီးငြိမ်အောင်လုပ်ရတဲ့စေတနာတွေရှိတယ်ကာယကြီးလှုပ်အောင်လုပ်ရတဲ့စေတနာတွေရှိတယ်အဘိဓမ္မာအများကြီးနဲ့နေပါတယ်
မိမိတို့သိထားတဲ့ကာယကံနဲ့မစိတ်နဲ့မတူဘူးလို့သိတယ်ဝစီကံနဲ့စိတ်နဲ့မတူဘူးလို့သိတယ်မနောကံနဲ့စိတ်နဲ့တူတဲ့ထင်ရင်စောစောကကာယကံနဲ့သိတာမပြည့်စုံဘူးပြောချင်တာကဘာပြောချင်တာလဲဆိုစိတ်ပြောချင်တာဘာစိတ်ကိုပြောချင်တာလဲဆိုတော့ကာမဝဆရာစိတ်ကိုပြောချင်တာကာမဝဆရာစိတ်က 52ရဲ့ 17ရဲ့ 24ရဲ့ 24ရဲ့ 22ရဲ့ 28ကအကုသိုလ်စိတ် 28ကအာဟိစိတ်အတောပနာနှစ်ခုလုံးမတင်တယ်24ကတောပနာစိတ်အဲ့ဒါလေးကိုနည်းနည်းကြည့်ပါ အကုသိုလ်စိတ်12ပါးကိုပြောပါတယ်အပေါ်ကတော့ရှင်းပြထားတယ်တောဥနတံဒိဋ္ဌံဝိလေပွားယိအတ္တစိတ်ရှိဝအထလောဘမူတဲ့ဒါပထမယက်တွေကရှင်းခဲ့ပါတယ်တောဆိုတာကတောမနတ္တကိုပြောပါတယ်ဥဆိုတာကဥပိ္ခာကိုပြောပါတယ်ဒိဋ္ဌံဆိုတာကဒိဋ္ဌိကတ္တသံပယုတ်ကိုခေါ်ပါတယ် ဝိဆိုတာကဝိပယုတ်ကိုခေါ်ပါတယ်ဒိဋ္ဌံဝိလေပွားယိအတ္တအဆိုတာကအတ္တခါရိကကိုခေါ်ပါတယ်တိုက်တွန်းမှုမရှိပဲအလိုအလျောက်ဖြစ်နိုင်တယ်။ဒါဆိုတာကအတ္တခါရိကတိုက်တွန်းမှုရှိတာလို့ဒါတွေကသင်ခဲ့ပြီပြောခဲ့ပြီပါဘီ။တောဥနတံဒိဋ္ဌံဝိလေပွားယိအတ္တစိတ်ရှိဝအထလောဘမူ။ဟောဒေါသမူလာတယ်။ဒေါမနတ္တပฏิကတံအတ္တယံနတံဒေါသမူ။ ဒေါမနတ္တတဟကုပฏิကတံပယုတ်အတ္တခါရိကစိတ်တခုတတ္တခါရိကစိတ်တခုပြောပြီနာဥပိ္ခာမိဝိစီဥဒိတံပွားလက်နှစ်ခုမောဟမူတဲ့ဥပိ္ခာတဟကတံဝိစီကိစ္စတံပယုတ်တာဥပိ္ခာတဟကတံဥဒိစ္စတံပယုတ်တံနဲ့အဲ့ဒါနှစ်ခုကိုမောဟမူလို့ခေါ်ပါတယ်လောဘစိတ်က 10 ဒေါနစ်ဒေါနစ်မောလနေ့စနစ်အကုဟုဒါလေးကပြောပြီးပြီစနစ်အကုဟုအဲ့ဒီအကုတို့တွေမှာပြန်ကြည့်ရင်ပေါ်လီဥစဒေါနစ်မြဒွါဒအကုယူတဲ့ဒေါမနတကလေးပါဥပိ္ခာကချောက်ပါစဆိုတာချောက်ကိုဒေါမနတကနှစ်ပါအားလုံးပေါင်းလိုက်ရင်လေးရဲ့ချောက်ရဲ့နှစ်ရဲ့ပေါင်းလိုက်ရင်စနစ်ပါအဲ့ဒါဒွါဒတပဲဝေဒနာနဲ့ခွဲတယ်လို့ခေါ်တယ် အကုသိုလ်ကိုလောဘစိတ်နဲ့ခွဲရင်ဒေါသစိတ်နဲ့ခွဲရင်မောဟစိတ်နဲ့ခွဲရင်ဇာအားဖြင့်လောဘဇာနဲ့ခွဲရင်ဒေါသဇာနဲ့ခွဲရင်မောဟဇာနဲ့ခွဲရင်လောဘကပါလဲ၈ပါးဒေါသက၅ပါးမောဟက၅ပါးအဲ့ဒီနေရာမှာလောဘကိုပြန်ခွဲရင်လောဘကိုဝေဒနာနဲ့ခွဲရင်သောမနတ္တက၄ပါးဥပိ္ခာက၄ပါးဥပိ္ခာက၄ပါးပဲရှိသေးတယ်လောဘမှုစိတ် ၈ ပါးဆိုရင်နော်ဒေါသမှုစိတ်ကြတော့ဒေါမနတ္တက၅ပါးပဲရှိတယ်မောဟမှုစိတ်ကြတော့ဥပိ္ခာက ၅ ပါးဒါနဲ့ပေါင်းလိုက်ရင်သောမနတ္တပေါင်းရင်လောဘမှုက၄ပါးပဲရတယ်ဥပိ္ခာပေါင်းလို့ရှိရင်လောဘမှုမှလည်း၄ပါးရှိတယ်ဥပိ္ခာမောဟမှလည်း၅ပါးရှိတယ်ပေါင်းလိုက်တော့ဘယ်နှပါးလဲ ၆ပါးဒေါမနတ္တကြတော့ဒေါသမှုပါပဲရှိတဲ့အတွက်၅ပါးပေါင်းလိုက်တော့၄၆နှစ်လဲပဲ12ပါး၄၆နှစ်ဆိုတာဝေဒနာနဲ့ပြောတာဒေါမနတ္တဝေဒနာဥပိ္ခာဝေဒနာဒေါမနတ္တဝေဒနာ စောစောကပြောတဲ့ရှင်းနှစ်ဆိုတာကဇတ်အနေနဲ့ပြောတာဇတ်ဆိုတာကဇာတိသဘောကိုခေါ်တယ်လောဘရှိတဲ့သဘောနဲ့ပြောတယ်ဒေါသရှိတဲ့သဘောနဲ့ပြောတယ်မောဟရှိတဲ့သဘောနဲ့ပြောတယ်အဲ့ဒါကိုဇတ်လို့ခေါ်ပါတယ်အကုသိုလ်စိတ်ကပြောခဲ့ပြီးပြီးထားအဟိစိတ်အဟိစိတ်ဆိုတာက17ပါးရှိပါ17ပါးရှိတာကိုဦးဇင်းတို့နားလည်အောင်ပြောရင်10ပါးအရင်မှတ်လိုက်10ပါးအရင်မှတ်လိုက်တော့ဘာခေါ်တယ်လဲဆိုတော့ဒွိပင်စဒွိပင်စလို့လည်းခေါ်တယ်ဒွိပင်စလို့လည်းခေါ်တယ်ပင်စက9ဒွိတွေက1နှစ်နဲ့9နဲ့မြောက်တော့10တချို့ကဒွိပင်စဝိညာဉ်10လို့လည်းခေါ်တယ်ဒွိပင်စဝိညာဉ်10လို့လည်းခေါ်တယ်ဝိညာဉ်ဆိုတာကစိတ်
วิสุรากันนี่เป็นสัสุรังงาลูตุระยินบาติกายามเลยเมื่อสิเนี่ยใส่เนี่ยนาเนี่ยใส่เนี่ยนักเข้าเนี่ยใส่เนี่ยระยาเนี่ยใส่เนี่ยกูเนี่ยใส่เนี่ยเป็นอะไรอยู่งาอยู่เมื่อสิน้านักเข้าระยากูเข้าไปเนาะเมื่อสิน้านักเข้าระยากูเมื่อสิเนี่ยใส่เนาะมีที่ใส่ผิดหรือเปล่าวิญญาณสุดาบาลเลยใส่สักคู่วิญญาณสุดาดีมีที่ใส่โตด้าวิญญาณสุดาดีจ้าที่ใส่กานาวิญญาณสุราดีนันติสิทธิ์เจงวาวิญญาณสุราดีสาติสิทธิ์ละยติสิทธิ์โหลแล้วพอตะบ่อกายวิญญาณดีฐิติสิทธิ์สักขุตตกานะเจงวากายเอริ5မျိုးก็บาเลยวิญญาณโหลขอบาดิเสตตกาสีกาโกมี5ลีวิญญาณมั่นหอบพี่เนาะဒါမြင့်စက်တော့ကာစီကာကိုမီ၅လီဝိညာဉ်မှဒွေးပင်စဝိညာဉ်30ဆိုတော့အဲ့ဒါကိုနှစ်နဲ့မြောက်ရမယ်ဘလို့နှစ်နဲ့မြောက်ရမလဲနှစ်နဲ့မြောက်ရပုံလေးကိုကြည့်တခါတလေကိုဟတ်ကိုအေးအေးဆေးဆေးထိုင်နေတယ်ဟုတ်လားကိုရှင်မှယံဖြစ်ကြတာတွေတွေ့တယ်တခါတလေကိုဟတ်ကိုအေးအေးဆေးဆေးထိုင်ပြီးကာစီသွားတယ်ကာအက်ဆီဒင့်ဖြစ်တာတွေတွေ့တယ်တခါတလေကိုဟတ်ကိုကာစီပြီးအေးအေးဆေးဆေးသွားတယ်တန်ငါတော်တွေဆုံးခံကြွတာတွေ့တယ်ဟုတ်လားဒီလိုမေးကြည့်မယ်ကားအက်ဆီဒင့်ဖြစ်တာတွေ့တော့ gain ဝန်တာလားငကုသိုလ်စိတ်ဖြစ်တယ်ထင်လားအကုသိုလ်စိတ်ဖြစ်တယ်ထင်လားဟမ်ကားအက်ဆီဒင့်ဖြစ်သွားရင်တန်ဃာတို့တွေဆုံးခံကြွရင်ကုသိုလ်စိတ်ပါဘုသိုလ်စိတ်ရှိပါတယ်ဗျာအဲတခါတလေကိုကလမ်းလေးလျှောက်သွားတယ်အေးအေးဆေးဆေးဘယ်သူမှပျောက်ကြခဲ့တယ်မသိဘူး gain 900တန်တရွက်ဟုတ်လားမနေ့သောသောထသွားတာအခုအမေတခါလို့မနေ့သောသောဆောင်းနေဆိုထပြေးမယ်ဟေးဆိုပြေးပြန်ရောဖနာတစ်တွေပါလေကင်းမဲ့တွေပါလေနဲ့ပြေးရောခွေးကဘာလောက်ထားလဲမသူတက်နေမိရောဟုတ်တယ်မလားခွေးချီတွေပါလေမကွာဘူးလားကွာကွာတာလေ900တန်တွေးတာရဲ့ခွေးချီတွေးတာရဲ့ဘယ်ဟာကောင်းဟမ်ဘယ်ဟာကိုသဘောကျဘယ်ဟာကိုသဘောမကျလူတွေကကောင်းတယ်ကောင်းတယ်လို့အများသတ်မှတ်ထားတဲ့ဟာတွေရှိတယ်တဲ့အဲ့ဒီကောင်းတယ်ကောင်းတယ်လို့အများသတ်မှတ်ထားတဲ့ဟာတွေကိုမြင်ရကြားရမြင်ရကြားရနံရစားရထိရရင်အဲ့ဒါကိုအကုသို့အကျိုးပေးတယ်လို့ခေါ်အကုကောင်းတာကိုတွေ့ရင်ကုသို့အကျိုးပေးတယ်လို့ခေါ်လူတွေအများကဒါကမကောင်းဘူးဒါကမကောင်းဘူးဒါကမကောင်းဘူးလို့သတ်မှတ်ထားတဲ့သဘောမျိုးတွေကိုအနိဋ္ဌာယုံပေါ့ဒီနားလည်အောင်ပြောရင်ဗါလဲအနိဋ္ဌာယုံအိဋ္ဌာယုံဆိုတာကောင်းတယ်လို့သတ်မှတ်ကြတာအနိဋ္ဌာယုံဆိုတာကမကောင်းဘူးလို့သတ်မှတ်ကြတာအနိဋ္ဌာယုံကိုတွေးရင်အကုသို့အကျိုးပေးတယ်လို့သာမှတ်တော်တယ်အိဋ္ဌာယုံတွေးတယ်ဆိုရင်ကုသို့အကျိုးပေးတယ်လို့သာမှတ်တော်မိမိတို့ပြုခဲ့တဲ့ဘဝဘဝကကံတွေခဏထားလိုက်အောင်အများကြီးကိုအခုဒီဘဝမှာကိုပဲကုသို့တွေလည်းပဲပြုခဲ့တယ်အကုသို့တွေလည်းပဲပြုခဲ့တယ်ဆိုတော့အဲ့ဒါတွေကအကျိုးမပေးဘူးကပေးမှာဘယ်ချင်းဘလို့ပေးလဲဆိုရင်ဘာမှမပူပါနဲ့တဲ့အိဋ္ဌာယုံတွေ့နေရင်ကုသိုလ်အကျိုးပေးတာအနိဋ္ဌာယုံတွေ့နေရင်အကုသိုလ်အကျိုးပေးတာပဲဒီရှင်းလားအဲ့လိုမျိုးကောင်းတာကိုတွေ့တယ်မကောင်းတာကိုတွေ့တယ်တွေ့ကမြတွေ့ကမြစက္ခုဝိညာဉ်ကြားကမြကြားကမြသောတဝိညာဉ်နာငာမြနာငာမြခန္ဓာဝိညာဉ်စားကမြစားကမြဇိန်ဝဝိညာဉ်ထိကမြထိကမြကာယဝိညာဉ်ဆိုတာ၄ပြီးတဲ့နှစ်ခုနှစ်ဆမြောက်လိုက်ရပါတယ်ဘာလို့မြောက်အကုသို့အကျိုးပေးတဲ့စိတ်ရဲ့ကုသို့အကျိုးပေးတဲ့စိတ်ရဲ့လို့အဲ့လိုမြောက်လိုက်ရပါတယ်အဲ့ဒီနှစ်မျိုးလုံးစိတ်ဖြစ်ရင်ကုသို့လားလို့လည်းပြောမရဘူးတဲ့အကုသို့လားလို့လည်းပြောမရဘူးကုသို့လို့လည်းမခေါ်ပါနဲ့အကုသို့လို့လည်းမခေါ်ပါနဲ့အကျိုးပေးတဲ့စိတ်ဘာစိတ်တယ်လဲအဲ့ဒါကိုဝိဘက်စိတ်လို့ခေါ်တယ်ကုသို့ကိုကံလို့ခေါ်တယ်အကုသို့ကိုကံလို့ခေါ်တယ်အဲ့ဒီစိတ်တွေမျိုးကြတော့ဝိဘက်စိတ်တွေလို့ခေါ်ပါနဲ့တဲ့အဟိဝိဘက်လို့ခေါ်ပါလေအဟိဝိဘက်လို့ခေါ်ပါတယ်အဟိကအဟိတုကအဆင်းနဲ့မျက်စိနဲ့ဆုံသွားတယ်အဆင်းနဲ့မျက်စိနဲ့ဆုံသွားတယ်ကိုကြည့်လို့ဆုံတာလားမြင်လို့ဆုံတာအဆင်းနဲ့မျက်စိနဲ့ဆုံသွားတယ်အဆင်းနဲ့မျက်စိနဲ့ဘာဖြစ်သွားလဲဆုံသွားတယ်ဆုံတဲ့အခိုက်မှာမြင်သိစေဖြစ်တယ်ပေါ်လာတယ်ဖြစ်တယ်အဲ့ဒီအဆင်းနဲ့မျက်စိနဲ့ဆုံသွားတဲ့အခါမှာ
记录从哪呢？名录从哪呢？啊？记录从哪呢？名录从哪呢？啊？啊，可你不是我们名录名了？记录名哪了？记录名哪了？名录不名的了？啊？记录不？那没记得吗？记得那名哪来读了？啊？不不不，没读了的，表表。嗯，对，记得那名哪来敢表？那都有点背不了，记得那名哪来？这表呢？记得那名哪来？鸡吗？没鸡？啊，可你没鸡，我来鸡了。等下面哪了？面哪面哪了？哎，别下我鸡了的，你。碰碰我鸡了，哎，碰碰我鸡了是哪个？碰碰鸡了，那面满鸡了了。碰碰我鸡了，鸡了，对差也鸡了，哎，鸡了那面哪那个没乖家伙？鸡了那面哪那个没乖家伙？家了那哪场哪那个？哪场路加的啦？加路哪场来了？哪场路加的？哪场路？那还得哪个场没呢？这不能动了，那加到来干？啊？你在哪嘛先比的？好个啦！先比啦！先比啦！得抢得抢金咯！先比的路走没嘛咯？好啦，给闽南的、济南的堵的啦。哦，估计我们堵嘞，不堵所以不路没堵啦嘞。家的那哪场哪呢？没堵户，南哪呢？南哪呢？没堵户，没二家表露家的，三家不露露表么？三家不露露表么？他到济南那闽南那所住露家的哩，哪场哪呢？家的呢？看到，南哪呢？南哪呢？南京路南哪啦？南路南哪啦？都小公。好啦，给啥啦？叫他不露表么嘞？啥钱呢？啥钱呢？啥呢？好啦，俺露表来加米喏。啥钱呢？啥啦呢？提啦叫喽？提钱呢？提啦呢？大家都罗，大家伙都不敢买表啊！你不能够表啦，够低的，买米的，买哩。咱们闽南呢，加啦耶？哪头呢？啊，闽南耶，几啦耶？哪头哪耶？加啦耶？南哪耶？南哪耶？哎，他都弄过的。啥哪家的？不如回来的。啥钱哪的？啥哪耶？提哪家的嘞？提钱哪耶？提哪耶？咱们有这种表比。明年明年说的啊，明年哪耶？明哪耶？明年哪把路的嘞？记得记得，我把路把它变路样的。明年哪？好吧，明年哪耶？明年哪耶？家大爷家境大爷怎么帮他们的有您大爷您亲大爷您亲哦马屁来记得不家大爷家境大爷家境的话都来哪趟呢南大爷南大爷南大爷南亲大爷好吧沙大爷沙境大爷好不呢？啥大爷？啥钱大爷？提大爷？提钱大爷？哎，你妈的婆婆我妈个，年哪个阿黑色？年纪哪个孤独阿孤独？干巴多的干偏难的，手段又偏偏表呢，偏偏没呢？年哪个嘛嘞？阿黑色，阿黑色都考他不？似乎为年色不年哪个？年纪哪家的孤独色呢？来年纪都几两些的？阿古的心呢？呢，年轻路几两气的，修多的难的。下面家大爷、家亲大爷、家大爷哪场哪爷不？家大爷吧嘞？阿黑色都九百呗，高那家人嘞呗？古都九百呗，么高那家人嘞？阿古都九百呗，谁难的？哪趟哪家的哪趟的谁家的家境的谁不家的孤独谁的呢哪趟家的阿孤独谁的呢哪趟的哪趟家的哦
给南昌那边的沙大沙大爷沙金大爷沙大干嘛呢沙大是他想的冲断路啊我这话为你这批的都不表达过你沙大干嘛呢阿黑色高面亚大力沙亚也罢了孤独感啊就被他孤独那违背阿黑那高那力沙亚也阿孤独那违背但还是你家的细的你他们沙亚呢他们刚说比较三类的都能在这里提前骗马博不得不了啊你看看我有地方把老虎三类的你把这设过大过我有地方在这里我有地方把这里用骗大过他们杀大爷杀进大爷杀这爷杀进这爷哎呦喂踢这爷踢进这爷啊后明明都个见面的明明都那么踢你不要踢你了踢进都踢的那踢你都给我踢的踢啊踢进都踢的那踢你都给我踢的那哎踢你都踢的不好大呗踢你都给我踢的呗哎你踢的哈孤家的没地人的呀没多少都该要问人谁的个屁你的呗那个屁个人的等于说的我报了没有好了孤家的没地人的呀没都踢你的开嘛踢的我把屁的该要问人谁的个屁你的呗孤家的没地人的呀没明年开嘛明年问人谁的个屁你的呗家的开嘛家的问人谁的个屁你的呗的奶奶开嘛奶奶问人谁的个屁你的路没地位没都路都路你家的个不然的好了路没地位没都路都路你家的不然的地位没都路都路你家的不然的地位没都路都路你家的不然的地位没都路都路你家的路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 都路所以说提个这个都是都还能够滴滴滴滴你的说的鸡过个可有谁鸡的谁也可有没谁的话提到过滴的谁也那你有吗不如果不滴答的可有谁的谁个不滴答的哎呦鸡来的看嘛孤独说家嘛啦啊孤独说家嘛啦孤独谁骗嘛啦啊孤独谁骗嘛啦提到过目的比较没见那也没见那的谁骗的不见那也呢见那的谁骗的不这个路的压修也呢修的谁骗的不是的孤独啊孤独谁个得得孤独阿孤独谁个低大的所以说七六骗你的该要问人谁的个没低大的咱们南来洛阳表演阿黑谁的呢孤独阿孤独谁的呢被他低大孤独阿孤独谁的个低大的阿黑谁的个阿黑谁骗不是的低大的怎么报了没得阿黑谁说的低不过没得不能把那堵的来说的我不马别样不别这样好不呢不别是要堵出的对不家不免不马不打理把你搂到你突然把你把你吐但你吐的吐看一下的但没阿哥看那个呢阿哥说的但你啊好了我管我我管你吐起来你都你的姑母家了好了都要读乌鲁山有的干的但换马的换的么了乌鲁山有的干的啊，但他妈的，他们过把皮打的，没家了，把路没家了嘞。哎，你有这个农民来的不？西路，哎，这个有带带带带看带看带看那个农民来的不？西人，江南来的不？西人，江南来的不？西人，啊，但不接的，农民来的不？西人，啊，但对没接不？哎，这个乌布马呢被表扬人呢，啊，还是一个啊，现在也是呢，受用没的，好比呢？送用没读爸妈露露没压住那时候公公表妹当当年轻人当迷的公公年轻人当迷不他们也敢当年公年出来一下当错的了没错不的爱的路没错的路呗有奴娘呢有呢轻人呢呗当没错的路奴娘嘛的爱的教育比较拼了的阿黑色的哈的当姐姐没错的路呗没地大话不的说了进来个阿黑色个没地大表达咯他们这样修的这样修的是的阿黑色修没有了是的修了要往修进来修吧的大家修了都没有过的好不啦他们修进来是说说干有阿古多色修的也古多色修的也阿黑色修的也被他乱被他地大的但他妈的不能表表达咯而且修的把你叫了那么一些的表达没他们表达都是苦为你是吧的多大为人是吧的卡纳为人是吧的人王为人是吧的卡亚为人是吧的阿缪
အဲ့ဒီ၅မျိုးကိုပြန်ထည့်ရင်သက္ခုဝိညာဉ်တွင်းသက္ခုဝိညာဉ်တစ်ခုပေါ့ဘုရင်တို့စကိုင်းမှာကိုရင်လေးတွေသူတို့ဓာတ်လေးသင်ရတာကိုဓာတ်လေးသင်ရတော့ကိုရင်လေးတွေကကြောင်းကနေပြီးတော့စာလေးလည်းအမြဲတမ်းကြက်အန်ဓာတ်လေးလည်းသင်ရသက္ခုဝိညာဉ်တွေသောတာဝိညာဉ်တွေခန္ဓာဝိညာဉ်တွေဇိဝဝိညာဉ်တွေကာယဝိညာဉ်တွေဒီလိုသင်ရတာကိုသူတို့စာလေးအမြဲစဉ်းစားနေဒီအဘိဓမ္မာတွေသင်တာဆိုတာကလေလူတွေနဲ့မတန်ဘူးတဲ့ဘာလို့မတန်တာလဲဆိုတော့လူတွေကလူအလုပ်များလုံးတော့ဓာတ်လေးကိုမစဉ်းစားအားဘူးတဲ့စဉ်းစားစဉ်းစားနေရတယ်စဉ်းစားမှလည်းဒါကကျေးဇူးများပါဘူးမတန်နိုင်မဲ့ဒါစဉ်းစားတဲ့လူတွေဆိုတော့ဒါတန်ပါတယ်သိရင်ပေါ့ကိုရင်လေးစာစဉ်းစားဖို့ပြောပြမယ်ကိုရင်လေးနှစ်ပါးပြောသက္ခုဝိညာဉ်တွေးပါအေးဟုတ်တယ်သက္ခုဝိညာဉ်အခုရှိတာတောတဝိညာဉ်လေးတွေးခန္ဓာဝိညာဉ်လေးတွေးဇင်ဝဝိညာဉ်လေးတွေးကာယဝိညာဉ်လေးတွေးအေးဟုတ်ပြီအဲ့ဒါနဲ့သူတို့ကြောင်းကနေပြီးတော့အမိုက်ပုံအမိုက်ဟိုဘက်တယောက်ဒီဘက်တယောက်တောင်းကင်ပြီးတော့စဉ်းစားဆင်ဟိုလမ်းကိုဆင်းပြီးတော့အမိုက်ပြစ်ကြတာပေါ့သူတို့ဘာစဉ်းစားလဲဆိုတော့အာငါသဘောပေါက်ပြီးကွာတဲ့သက္ခုဝိညာဉ်တွေးဆိုတာဟုတ်တယ်တဲ့မျက်လုံးဘယ်နှလုံးရှိတာလဲတဲ့နှလုံးရှိတာလေအောင်မငါလည်းသိတာပေါ့ကွာတဲ့သောတာဝိညာဉ်တွေးနားကလည်းဤကွာတဲ့ခန္ဓာဝိညာဉ်တွေးနှာခေါင်းကလည်း